ပူဒီတောင်နယ်မောင်တော်မြို့မှာငွေကျပ်သိန်းပေါင်း 11,895 သိန်းတန်ဖိုးရှိတဲ့စိတ်ကြွယူသူဆွေးပြားတွေဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့ထုတ်ပြန်ချက်အရသိရပါဗျ။ February 9ရက်နေ့နေ့လေး၄နာရီမိနစ်30အချိန်ကရောင်ချောင်းနယ်မြေစခန်းမှပူပေါင်းအဖွဲ့ဟာပူဒီတောင်မြို့နယ်ဦးကျော်ရခိုင်ကျေးရွာအနီးစိန်ညင်းပြားချောင်းဝမှာတန်ထွန်တင်ညွတ်မင်းလည်နဲ့ဦးခင်တို့ကိုဆက်လက်တစည်းနဲ့အတူတွေ့ရှိရှာဖွေရမှာဆက်လက်ပေါ်မှာရှိတဲ့ပီနယ်အိတ်အတွင်းကနေစိတ်ကြွာယူသူဆွေးပြား13,250ပြားကို၎င်းအလားတူပဲဖေဖော်ဝါရီလ10ရက်နေ့ကလည်းမွေးရတောက်ဖွဲ့စု46မောင်တော်မှတောက်ဖွဲ့ဝင်တွေပါဝင်တဲ့ပူပေါင်းအဖွဲ့ဟာမောင်တော်မျိုးမြို့မကညင်တန်းရက်ကွက်မောင်တော်အလဲတန်ကျော်ကားလန်မိသက်ယုံအနီးမှာမမတ်အီလီရဲ့မောင်းနှင်လာတဲ့3ဘိန်းဆိုင်ကယ်ကိုရှာဖွေရာ3ဘိန်းဆိုင်ကယ်ရဲ့နောက်ခန်းမှာရှိတဲ့ခောက်ဆွဲကြောက်ဇက်ဖာနဲ့ဆက်ကူဇက်ဖာတွေအတွင်းကနေစိတ်ကြွယူသူဆွေးပြားအပြား48,500ကို၎င်းသိရှိရမိခဲ့တာဖြစ်ပါတယ်။မွေးရဆွေးဝါးတွေတွေ့ရှိမှုနဲ့ပတ်သက်ပြီးတန်ထွန်တင်ညွတ်မင်းလွေဦးခင်နဲ့မမက်အလီရဲ့တို့ကိုမူရစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သောစေဝါများဆိုင်ရာဥပဒေအရအရေးယူထားတယ်လို့သိရပါဗျ။